ချင်းဝင်နေတဲ့ရစီကနင်းနေကလေးတွေတိုက်တွန်းသွားမယ်ကွာဖတ်ချပါကြုံရင်နေတဲ့ငါလက်ကလေးနင်းခံချပါယုံခေါလို့လို့ပါချင်းဝင်နေတဲ့ရစီကနင်းနေကလေးတွေတိုက်တွန်းသွားမယ်ကွာဖတ်ချပါကြုံရင်နေတဲ့ငါလက်ကလေးနင်းခံချပါယုံခေါလို့လို့ပါ What the satwa? You must have to make it.